နှကောင်းစိမတ်တပ်ပဲဈေးကွက်ရှာတဲ့ညငံများတန်ရိုက်ခံရဆွဲတဲ့တွင်ကိုတင်ဆက်ပေးကြပါမယ်။ထိုင်းနိုင်ငံတွန်ခါပူရီရဲ့ဌာနကထုတ်ပြန်ကြရလင်းဝင်ဆောင်မှုပေးတဲ့အမည်ဖော်ပြတဲ့ညငံမျိုးသမီးနှုတ်ကနှကောင်းစိမတ်တပ်ပဲဖောက်တဲ့ရရန်ဆွဲဆောင်က အရေးယူခြင်းခံခဲ့ရခြင်းဖြစ်ကြောင်းလည်းသိရပါဗျ။အများပြည်သူကိုလင်းဝင်ဆောင်မှုပေးသူတို့ကကျန်းမာရေးနဲ့ပတ်သက်တဲ့လိုက်နာရန်စီကံကြံများကိုလိုက်နာရမှာဖြစ်ရာကားစီးလာတဲ့အလားအလာရှိနိုင်တဲ့ဖောက်တဲ့များကိုလည်းနှကောင်းစိမတ်တပ်ပဲစကားပြောခြင်းကဥပဒေကိုချိုးဖောက်ရာရောက်တယ်လို့သက်ဆိုင်ရာကတတ်မှတ်ယူဆတာကြောင့်ရဲဌာနသို့ခေါ်ယူပြီးတံငွေဆောင်စီကြခြင်းဖြစ်တယ်လို့သိရပါဗျ။ထ
ကိုကိုနတ်တရင်ထာနာကတရင်ကိုမင်းတီဝါကစီလီယောဘာသာပြန်ဆိုပြီးကျွန်မတို့ကိုယ့်ရဲ့စာမျက်နှာမှာဝေဖန်မှုများမြင့်တက်လာပြီးနောက်ပိုင်းတက်ဆိုင်ရာတာဝန်ရှိသူရဲများကပုံမှုစီးကြလာခြင်းဖြစ်တယ်လို့လည်းသိရပါတယ်။ခေါ်ယူစစ်ဆေးခံရတဲ့အမျိုးသမီးနှစ်ဦးကပြန်လည်ပြောကြရမှာသူတို့ကပုံမှန်အားဖြင့်မျက်နှာနှာခေါင်းစီးတက်ဆင်ထားကြောင်းစီးဝဲသူများကိုဇင်းကြီးရဲ့အခါမှာမျက်နှာမြင်ရစေရ
ကျွန်တော်တို့ရဲ့ဗီဒီယိုကိုနားဆင်ကြရအောင်နော်ရှင်ဝင်ကတင်ဆက်ပေးကြတာပါနိုင်ငံတကာကဘုဒ္ဓတရားစရာသတင်းအနေနဲ့ Lemma Jacana Sito Jenna Corona Virus and Ego Kawajayano, Jama Winchi Tanaka, Topian Tare, Nilan in it, Nisanitigule, Lina Apo, Nusolai Piasi, COVID-19 Corona Virus and Egani, Alokin Winajava Sishin.